ရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့စေတက္ကသိုလ်ခနာပီရာရှိဝိညာဉ်မေမျက်စိရခနာကိုလူရန်ထားသူတွေကိုရည်စုပြီးကုသိုလ်ပြုအမျှဝေခြင်းနဲ့ဂုံပြုမတန်းလွန်များပေးရခြင်းခနာကိုဖေဖော်ဝါရီလနေ့နေ့လယ်ပိုင်းကစေတက္ကသိုလ်ခမမှာပြုလုပ်ခဲ့ပါတယ်။တောင်ကြီးမြို့စေတက္ကသိုလ်ခနာပီရာဌာနမှာဒုတိယနှစ်စေချောင်းခနာပီရာဘာသာရဲ့စတင်နဲ့ MPBS 1 မြန်ဆောင်2017တနင်္လာလူရန်ထားသူတွေရှိပေမဲ့စုံပါခြင်းမရှိသေးတာကြောင့် ကျောင်းသားတွေကိုတင်ကြားရင်ခနာကိုမရှိခဲ့ကြောင်း2018ခုနှစ်မှာဆရာတော်အရှင်ဝါသီထိုင်းနှင့်အဖွားဒေါ်ညွညွလိုင်တို့ရဲ့ခနာကိုနှစ်ခုကိုရရှိခဲ့တာကြောင့်အဆိုပါခနာကိုနှစ်ခုကြောင့်တင်ကြားရေးလုပ်ငန်းအစဉ်ပြေခဲ့ပြီးအကောင့်ထယ်ဖော်နိုင်ခဲ့ခြင်းဖြစ်တယ်လို့တောင်ကြီးစေတက္ကသိုလ်ခနာပီရဌာနမှပေါ်ပေါက်ခဌာနမှဒေါက်တာခင်တန်နာကပြောပါတယ်။ ဒီလုံရတဲ့ရွယ်ချက်ကတော့เนาะကျမတို့ဒီစိတ်သက်သက်တို့တောင်ကြီးနေနေပေါ့ပထမဦးဆုံးအချင်းဆိုင်းနမန်တာအပရီရှေးရှင်းပရိုဂရမ်လေးတစ်ခုပေါ့เนาะလုပ်ပေးတဲ့သဘောပါလုံရတဲ့ရွယ်ချက်ကကြတော့ဒီပေါ့เนาะဒီဆိုင်းနမန်တာဆိုရဲ့ပေါ့เนาะဒီဆရာလေးပေါ့ကျမတို့အတန်ထွက်ပြီးသင်ကြားနေတဲ့ဆရာလေးတိုင်းပဲပေါ့เนาะသူတို့တွေကလည်းသူတို့ရဲ့ခန္ဓာကိုယ်တွေမမြတ်တဲ့စိတ်နဲ့
patient doctor relation ni kaung na bo no di lo mo myet de sait tha le lo tu lo sa le myo sait cha bi akho lo ku tu pyu lo ya da de yi ywe chat mya ma khana be da pinya ko te yu ni ja de chang da chang tu mya a ni ne se sein khana ko mya ko lu dan tha de ko khana a lu shin ni ye seidana ko tan po tha goun yu le sa tet se yan mo myet de san na ne khana ko lu dan tha de pauk ko mya a thawara mi myet de myin sia mya a phye tadhi ya au me se yan ne a lu shin ni ye seidana tada taya ko goun pyu mat dan tin yan se pinya tin cha ya ma se sein khana ko mya ko san တဲ့ကြောင့်လေးစားစွာကင်တွယ်လိလတက်စီရန်စေးစိန်ခနာကိုများကိုခနာပေးရပညာသင်ကြားရမှာအသုံးပြုနေတဲ့အခြေအနေတွေကိုပြည်သူများပုံမှုသိရှိလာစေရန်အလူရှင်များပုံမှုပေါ်ပေါက်လာစေရန်တို့ဖြစ်တယ်လို့သိရပါတယ်။တောင်ကြီးစီတက္ကသိုလ်မှာခနာကိုလာရလူဒန်းထားတဲ့အလူရှင်များစွာရှိပြီး2019ခုနှစ်မှာလည်းနောက်ထပ်ခနာကိုလူရှင်တအူးထပ်ရောက်လာတယ်လို့သိရပါတယ်။တောင်ကြီးစီတက္ကသိုလ်မှာခနာကိုများလူဒန်းနိုင်ပြီးအခုလိုလူ
kusat yoga si duri ne kinsa yoga si re luna mya go ro se tho lo ma ya da chaung lam khan pho lo ti ya ba de taung ji si tak ka do 2018 khu ne tan nan ma chaung da chaung du paw 100 chaung shi be 2018 khu ne ma 198 o yakhu tat la de 2019 khu ne ma si chaung da 180 chaung shi de lo ti ya ba de